မိုက်ခရိုဆော့ဝေါ်မှာစာရိုက်မယ်ဆိုတော့ဆရာတို့ပထမဆုံးစာလုပ်တင်တာတော့ဗာလဲဆိုတော့ခုရိုက်မယ်စာရွယ်ရဲ့ဆရာတို့အရွယ်စာတွေနောက်တစ်ခါကျတော့ဆရာတို့မာဂျင်တွေသတ်မှတ်တာလောက်တာအကောင်းဆုံးဆရာတို့ပထမဆုံးစာရွက်ကိုဆရာတို့စာရွက် site တွေတက်မှာအဲ့ဒါဆိုရင်တော့ဘယ်သွားမလဲဆိုတော့ဆရာတို့ဒီမှာ page layout ဆိုတော့ tab လေးရှိရပါသူကို click နှိပ်မယ်ပြီးလို့ရှိရင်ဆရာတို့စာရွက်အရွယ်စာသတ်မှတ်ဖို့ဆရာတို့ site ဆိုတာလေးကိုယူရမှာအဲ့မှာဆရာတို့ကိုရိုက်မယ့်စာရွက် site ကိုဆရာတို့ယူရမှာဟုတ်ဆရာ A4 လို့ယူလိုက်ဟုတ်ပြီစာရွက် site ယူပြီးဒုတိယတစ်ခုကဆရာတို့ပါယူရမယ်ဆိုတော့စာရွက်မှာဆရာတို့က margin တွေသတ်မှတ်မယ် margin ဆိုတာဒီပါပြောလဲဆိုတော့ဆရာတို့ဘယ်ဘက်မှာဘယ်လောက်ချန်မလဲအပေါ်မှာဘယ်လောက်ချန်မလဲညာဘက်မှာဘယ်လောက်ချမ်းမလဲအောက်မှာဘယ်လောက်ချမ်းမလဲဆိုတာလေးကိုဆရာတို့သတ်မှတ်တာအဲ့ဒါကိုဆရာတို့ margin လို့ခေါ်တော့။ဟောဆရာ margin လို့သွားမှာ။ margin မှာသူပေးထားတဲ့ margin တန်ဖိုးလေးရှိတယ်။အဲ့ဒါကိုဆရာတို့မလိုချင်ဘူး။ကိုယ့်ဘက်တော့စိတ်ကြိုက်ပြောင်းမယ်ဆိုရင် custom margin လို့သွားမှာ။ custom margin မှာဆရာတို့ပါတွေ့ရတယ်ဆိုတော့ကျန်မှာ top left upper down right ဆိုပြီးတွေ့ရမယ်။အဲ့တော့ top ကိုဆရာတို့တက်လက်မှာလို့ထားမယ်။ left ကိုတက်လက်မှာလို့ထားမယ်။ဒါဒီဆရာတို့စာရိုက်တဲ့အခါ standard ရုံးစာတွေရိုက်တဲ့အခါ standard margin ပေါ့။အဲ့တော့ button ကတော့ဆရာတို့ပါဖြစ်မလဲဆိုတော့ .5 ဖြစ်မယ်။အဲ့တော့ဆရာဒီမှာမြားလေးကိုနှိပ်ပြီးပြောင်းလိုက်ရတယ်ဆရာတို့။ဒါမလို့ရှိလို့ရှိရင်ဆိုဒီထဲမှာတစ်ခါတည်းကလေးနှိပ်ပြီးတော့ဆရာတို့ .5 လို့ရိုက်ထည့်လိုက်လို့ရတယ် .5 ပေါ့။အဲ့တော့ now ဒီမှာလည်းဆရာတို့ .5 ပေါ့။အဲ့တော့ဆရာတို့က button နဲ့ right ကိုတော့ဆရာတို့ .5 လို့ထားတယ်။နောက်တစ်ခုကဆရာတို့ပါရှိလဲဆိုတော့ gather ဆိုတာရှိတယ်ဆရာတို့။ gather ဆိုတာဆရာတို့ပါလို့တစ်ခါတည်းကျစာရိုက်တွေကိုဆရာတို့ခွင်းဖောက်ပြီးချုပ်တယ်အဲ့ခွင်းပေါက်ချုပ်ဖို့အတွက်နေရာကိုဆရာတို့ဂတ္တာလို့ခေါ်တယ်ပေါ့အဲ့တော့အဲ့ဂတ္တာတန်ဖိုးဘယ်လောက်ထားမလဲပေါ့ဆရာအကယ်ခွင်းပေါက်ပြီးချုပ်မယ်ဆိုရင်တော့ဆရာတို့ကနေပြီးတော့ဂတ္တာတန်ဖိုးလေးကိုပေးရမယ်ဥပမာ0.5 ဆိုပါတော့0.5 ဒါဆိုသူကဘီနာလေးမှာခွင်းပေါက်ဖို့တဲ့ပုံစံလေးပြရတာလို့ဆရာအဲ့မှာမှဆရာတို့ဂတ္တာ position ကိုဆရာတို့ကနေပြီးတော့ဘယ်လိုထားမလဲပေါ့အဲ့တော့ဂတ္တာ position ထားတဲ့အခါနှစ်မျိုးရှိတယ်သူကဘယ်ဘက်မှာထားတာအပေါ်မှာထားဘာကြောင့်လဲဆိုတော့စာအုပ်လေးကိုချုပ်ရင်ဆရာတို့ကဘယ်ဘက်မှာချုပ်ရင်ချုပ်မချုပ်ရင်ဆရာတို့အပေါ်မှာချုပ်တော့အဲ့တော့ဆရာတို့ဒီ character position ကို left ထားမလား top ထားမလားဆိုပြီးဆရာတို့ပြောင်းလို့ရတယ်ဒါမဲ့အခုဆရာကနေပြီးတော့ gather မထားခြင်းဆိုရင်တော့ဆရာ0လို့ပြန်ထားမှာ။ဒါဆိုလို့ရှိရင်ဆရာတို့ကနေပြီးတော့စာရွက်ကဆရာတို့ margin ကိုသတ်မှတ်ပြီးပေါ့ okay လို့ပြီးတယ်။ဟုတ်ပြီ။အဲ့စာရွက် margin သတ်မှတ်ထားတာကိုဆရာတို့ဘယ်လိုသိနိုင်မလဲပေါ့။ဘယ်လိုသိနိုင်မလဲဆိုတော့ဆရာတို့ဒီမှာ view မှာဆရာတို့ဘာရှိလဲဆိုတော့ ruler ဆိုတာလည်းရှိတယ်။အဲ့တော့ကိုယ်က ruler bar လေးမတွေ့ရအောင်ဆရာတို့ဒီ ruler လေးမ check လုပ်အဲ့တော့ဆရာတို့ဒီ ruler bar လေးတွေ့ရမှာဒီမှာဆရာတို့အပေါ်မှာ ruler bar တခုဘေးဘက်မှာ ruler bar တခုဒီအဖြူရောင် area ဒီဆရာတို့စာရိုက်လို့ရတဲ့ area ပေါ့ဒီပေးနာဆရာတို့အဲပြောရမယ်ဆိုရင်နည်းနည်းမိန်နေတဲ့နေရာလေးဒီဆရာတို့နေပြီးတော့ margin area ဥပဒေဆရာတို့ဒီဘက်မှာ margin တစ်လက်မှာကျန်ဒီဘက်မှာဆိုရင် margin 0.5 ပေါ့ဒီမှာဆိုရင်ဆရာတို့ margin အပေါ်မှာတစ်လက်မှာကျန်တယ်အောက်ဖောက်ဆရာသွားမယ်ဆရာပိန်လုံးလေးလှိမ့်သွားလို့ရတယ်နော်ဒီမှာဆရာတို့ကနေပြီးတော့ button က 0.5 ပေါ့အဲ့တော့ဆရာတို့ဒီမှာစာရွက်ထဲမှာပိန်လုံးလှိမ့်ပြီးပေါ်အောင်သွားလို့ရတယ်ဒါမှမဟုတ်ဒီဘက်မှာရှိတဲ့ scroll bar လေးကိုဆရာတို့ဆွဲပြီးတော့ပေါ်အောင်သွားလို့လည်းရတယ်ဒီမြားလေးကိုနှိပ်ပြီးသွားလို့လည်းရတယ်ဆရာတို့ပေါ်အောင်ပေါ့နော်ဟုတ်ပြီဒါဆိုဆရာတို့ margin မြင်ရတယ်အဲ့တော့နောက်ဆုံးအဆင့်ကတော့ဆရာတို့စာမရိုက်ခင်ဘာလုပ်ရမလဲဆိုတော့ခုနကတော့ဆရာတို့ page layout ထဲမှာ size လည်းသတ်မှတ်ပြီးပြီ margin လည်းသတ်မှတ်ပြီးဒါမှမဟုတ်ဆရာတို့ orientation ဆိုချင်စာရိုက်ကိုဆရာတို့အလျားလိုက်ရိုက်မလား down လိုက်ရိုက်မလား down လိုက်ရိုက်မယ်ဆိုရင်ဆရာတို့ portrait အလျားလိုက်ဆိုဆရာတို့ landscape လို့ပြောင်းအောင်ဒါဆိုအလျားလိုက်ပုံစံဖြစ်တော့ဟုတ်ပြီဆရာတို့က down လိုက်ရိုက်မယ်ဆိုတော့ portrait လို့ထားမှာဒါဆိုတော့ဆရာတို့စာရိုက်ဖို့အတွက် ready ဖြစ်သွားပြီအဲ့ဒါဆိုဆရာတို့စာပြီးရိုက်လို့ရပြီပေါ့